င်္ဂလာပါရှင်။ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။နန်ခမ်းမြို့နယ်ကစစ်တပ်စခန်း၃ခုကို TNL ကတိုက်ခိုက်သိမ်းပိုက်ပြီးစစ်သားအလောင်း၁၈လောင်းနဲ့လက်နက်အများအပြားကိုသိမ်းဆည်းရရှိခဲ့ကာရှမ်းပြည်နယ်မြောက်ပိုင်းနေရာအပြားအပြားမှာတိုက်ပွဲတွေဆက်လက်ပြင်းထန်နေပါတယ်။ထီးကျန်မြို့နယ်မှာတိုက်ပွဲပြင်းထန်နေပြီးစစ်တပ်ကရဟတ်ရင်တိုက်လေတွေနဲ့ကျေးရွာ300ကိုပြစ်ခတ်ဘုံကျဲခဲ့တဲ့တဲ့င်းပါဝင်နောက်ဆုံးရတဲ့င်းတွေကိုတင်ဆက်ပေးပါမယ်ရှင်။အခုပထမဆုံးတင်ဆက်ပေးခြင်းတဲ့င်းတစ်ပုဒ်ကတော့ရှမ်းပြည်နယ်မြောက်ပိုင်းနန်ခမ်းမြို့နယ်ကအကြမ်းဖက်စစ်တပ်စခန်း3ကို TNL ကတိုက်ခိုက်သိမ်းပိုင်နိုင်ခဲ့တယ်လို့ PSLF TNL တဲ့င်းနဲ့ပြန်ကြားရေးကထုတ်ပြန်ထားပါတယ်။အော်တိုဘာလ29ရက်နေ့မနေ့၄နိုင်အချိန်လောက်မှာ TNL တပ်မှတစ်စစ်တွေကနန်ခမ်းမြို့နယ်နန်ခမ်းနဖက်ကားလမ်းမှာရှိတဲ့73မိုင်တက်စကန်72မိုင်တက်စကန်နဲ့မိုင်းမိုင်တက်စကန်ကမိုက်ခရိုဝေ့ဗ်တာဝါတိုင်းတက်စကန်တို့ကိုတောင်းတမရော PSLF TNL ကတိုက်ခတ်သိမ်းပိုင်နိုင်ခဲ့တာလည်းဖြစ်ပါတယ်။အလားတူ TNL တပ်မှ6စစ်တွေကလာရှိုးမြို့နယ်ကမိုင်းကျေတက်စကန်နဲ့တိန်တန်တက်စကန်တို့ကိုမနေ့9နိုင်မိနစ်30လောက်မှာတောင်းတမရော PSLF TNL ကတိုက်ခတ်သိမ်းပိုင်နိုင်ခဲ့လို့ TNL ကသတင်းထုတ်ပြန်ထားပါတယ်။အကြမ်းဖက်စစ်တပ်ကလည်း Jet Fighter နဲ့9ကျင်း MI-35 တက်ခိုက်ရဟတ်ရင်နဲ့9ကျင်း120-105 Howitzer အမြောက်နဲ့12ကျင်းတိုက်ပွဲဖြစ်ပွားရာနေရာတွေကိုပြစ်ခတ်တက်ခိုက်ခဲ့လို့လည်းသိရှိရပါတယ်။တိုက်ပွဲတွင်စစ်ကောင်စီတပ်သားအလောင်း18လောင်းနဲ့လက်လက်ခင်းရအများအပြားနဲ့စစ်အသုံးဆောင်ပစ္စည်းများစွာကိုလည်းသိမ်းဆည်းရရှိခဲ့ပါတယ်။လာရှိုးမြို့နယ်မှာတော့မနေ့ကညပိုင်းအချိန်ကအပြန်အလှန်ပြစ်ခတ်မှုတွေနဲ့တိုက်ပွဲတွေဆက်လက်ဖြစ်ပေါ်ခဲ့လို့ဒေသခံပြည်သူတွေကပြောပြပါဗျ။စစ်ကောင်စီတပ်ဟာအတွဲလိုက်ဒုံးတွေအသုံးပြုပြစ်ခတ်ခဲ့လို့တော်လိုင်းတပ်ဖွဲ့တွေကလည်းရှော့တိုက်ဒုံးတွေနဲ့အပြန်အလှန်ပြစ်ခတ်မှုတွေရှိခဲ့လို့သိရှိရပါဗျ။အကြမ်းဖက်စစ်ကောင်စီတပ်တွေဟာလာရှိုးမြို့နယ်တွင်အထိုင်တပ်တွေကနေပြစ်ခတ်မှုတွေကိုလှုပ်ဆောင်နေတာဖြစ်ပြီးတပ်ပြင်ကိုမထွက်ရဲဘူးလို့လေဒေသခံတွေကပြောပြပါဗျ။အဲလိုပြစ်ခတ်နေတဲ့အကြမ်းဖက်စစ်ကောင်စီတပ်တွေဟာလာရှိုးမြို့အပြင်ဘက်ကိုလက်နက်ကြီးတွေနဲ့အဓိကအထားပြစ်ခတ်နေရလို့လည်းသိရှိရပါတယ်ရှင်။တဆက်ထဲမှာပဲရှမ်းပြည်နယ်မြောက်ပိုင်းကချင်းရွှေရောဒေသတစ်ခုလုံးကအကြမ်းဖက်တပ်စခန်းတွေအားလုံးကိုတိုက်ခိုက်သိမ်းပိုင်နိုင်ခဲ့လို့ MNDA သတင်းနဲ့ပြန်ကြားရေးတက္ကိုကံကသတင်းထုတ်ပြန်လိုက်ပါတယ်။အော်တိုဘာလ29ရက်နေ့မနေ့၄နိုင်အချိန်လောက်မှာ MNDJP MNDA ကအကြမ်းဖက်စစ်ကောင်စီတပ်စခန်းတွေကိုစတင်ထိုးစစ်ဆင်တိုက်ခတ်ခဲ့ရမှာမနေ့9နိုင်လောက်မှာတော့ချင်းရွှေဟော်တာဟိုပန်ဒေသချွဟုတ်ရွာကွမ်းလုံမုံကိုနဲ့လာရှိုးမြို့ကစီးစကန်အများပြားကိုသိမ့်ပိုက်ချိန်မုံနိုင်ခဲ့တာဖြစ်တယ်လို့လည်းသိရှိရပါတယ်။တက်စကန်တွေကိုသိမ့်ပိုက်ခဲ့ပြီးတဲ့နောက်မှာမုံကိုခံရှိကြည်ကြတောင်ကိုကိုကန်ခံရှင်ဝန်ဒေတာရှောက်တင်းပါရွာကိုကန်ခံရှိချန်းဒေတာကံဝန်ထန်ရာနဲ့ခုမာရွာကြားချင်းရွှေရော်ဒေသနန်ဖာရှမ်းတောင်ကုန်းကကျန်းဖက်စစ်ကောင်စီတပ်တွေကိုဆက်လက်ထိုးစစ်ဆင်တိုက်ခတ်ခဲ့လို့လည်းထုတ်ပြန်ထားပါတယ်။အဲဒီနောက်ရင်းနန်ဖာရှမ်းတောင်ကုန်းကအကျန်းဖက်စစ်ကောင်စီစခန်းနန်းတောင်ဟော်ဒေသနဲ့ကျမိန်ခုတ်ဒေသကစစ်ကောင်စီစခန်းတွေအပါအဝင်ချင်းရွှေရော်ဒေသတစ်ခုလုံးကစစ်ကောင်စီစခန်းတွေအားလုံးကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာဖြစ်တယ်လို့လည်းထုတ်ပြန်ထားပါတယ်။မနေ့ကညနေပိုင်းအချိန်ထိအကျန်းဖက်စစ်ကောင်စီတပ်တွေကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေပြီးချင်းရွှေရော်ဒေသတစ်ခုလုံးကိုထိန်းချုပ်သိမ်းပိုက်နိုင်ခဲ့ကလက်လက်ခင်းရအများအပြားကိုလည်းသိမ်းဆည်းရရှိခဲ့တယ်လို့ဒေကိုကန်ကသတင်းထုတ်ပြန်ထားပါတယ်ရှင်ဆက်လက်တင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့နယ်မှာအကြမ်းဖက်စစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးတွေဟာတရုတ်နိုင်ငံပတ်ချန်းကိုကြောက်ရောက်ခဲ့တယ်လို့နယ်စပ်စစ်ရေးသတင်းမြင့်တွေစီကသိရှိရပါတယ်အော်တိုဘာလ29ရက်နေ့ညနေ 4:15 မိနစ်လောက်မှာမူဆယ်မြို့နယ်105မိုင်ကုန်းသွေးရေးဆုံစခန်းကုန်းကနေပြစ်ခတ်လိုက်တဲ့လက်လက်ကြီး120မမဟာတရုတ်နိုင်ငံဘက်ချန်းနေဆက်ဝမ်တိန်မြို့ရဲကိုကြောက်ခဲ့တာဖြစ်တယ်လို့လည်းနေဆက်စီးရေးတင်းကြီးမြေကပြောပြပါဗျ။တရုတ်ဘက်ကလည်းသူတို့စီကိုလက်လက်ကြီးကြီးကြောက်ရောက်တာကိုသူတို့လူမှုကွန်ရက်ဆက်မနာမှာတင်ထားပြီးလူထိခိုက်မှုမရှိပေမဲ့လည်းနေအိမ်ပျက်စီးခဲ့လို့နေဆက်စီးရေးတင်းကြီးမြေကပြောပြပါဗျရှင်။ဒီတစ်ခါမှာတော့မြောက်ပိုင်းညီနောင်မဟာမိတ်သုံးဘွဲ့ရဲ့တစ်တုံညာနှစ်ခွန်စစ်စင်ရေးကိုထောက်ခံကြိုဆိုပြီးဟန်ချက်ညီညီစစ်စင်ရေးပေါ်ဆောင်သွားမယ်လို့ NUG ကာကွယ်ဝင်ထံကကြေညာလိုက်ပါတယ်။မ
မြန်မာပြည်သူတရလုံးစန့်ကျင်တိုက်ပွဲဝင်နေတဲ့ဆရာနာရှင်စနစ်ကိုအမြင့်ဖြတ်ချိန်မုံဖို့စစ်စင်ရေးကြီးတရစတင်နေပြီဆိုရယ်ညီနောင်မဟာမိတ်သုံးဘွဲ့ရဲ့တစ်တုံညာနှစ်ခုစစ်စင်ရေးစတင်ကြောင်းကြီးညာချက်ကို NUG ကာကွယ်ဝင်ကြနာအနေနဲ့ဝမ်းမြောက်စွာထောက်ခံကြိုဆိုရယ်လို့အခုလိုကြီးညာလိုက်တာလည်းဖြစ်ပါတယ်။ဒါအပြင်အခုအချိန်ဟာအားလုံးပါဝင်ကဆရာနာရှင်စနစ်အမြင့်ပြတ်ကြဆုံးရင် Federal Democracy ပြည်တော်စုတိဆောက်ရေးတို့ကိုမမိတ်မတုံဆောင်ရွက်ကြရမှာဖြစ်တာကြောင့်ခုခံတွန်းလှန်စစ်မှာအင်အားစုအလုံးအသွန်ခွန်ဆိုင်ဆက်လက်ပူးပေါင်းပါဝင်ကြဖို့အတွက်အလေးနဲ့တိုက်တွန်းတယ်လို့လည်း NUG ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အမျိုးသားညီညွတ်ရေးဆိုရကာကွယ်ရေးဝန်ထမ်းအနေနဲ့လည်းညီနောင်မဟာမိတ်သုံးဘွဲ့နဲ့တညီတညွတ်ထဲလက်တွဲပြီးတစ်တုံညာနှစ်ကွန်စစ်စင်ရေးနဲ့ဟန်ချက်ညီစစ်စင်ရေးတွေဖော်ဆောင်ကပူပေါင်းသွားမှာဖြစ်တယ်လို့လည်းအသိပေးထားပါတယ်ရှင်။စကန်တန်အသင်းတပုတ်ကိုတင်ဆက်ပေးခြင်းပါတယ်။စကန်တန်ထိကျမြို့နယ်မှာအကျန်းဖက်စစ်တပ်နဲ့တော်လန်တပ်ဖွဲ့တွေကြားမှာတိုက်ပွဲပြင်းထန်စွာဖြစ်ပွားနေပြီးအကျန်းဖက်စစ်ကောင်စီဟာရဟရင်တိုက်လင်းတွေနဲ့ကျေးရွာ၃ရွာကိုပစ်ခတ်ဘုံကျဲခဲ့တယ်လို့တော်လန်ရဲဘော်တွေနဲ့ဒေသခံပြည်သူတွေကရန်ကုန်ခေတ်သစ်မီဒီယာကိုပြောပြပါတယ်။အော်တိုဘာလ29ရက်နေ့မနက်ပိုင်းကနေစတင်ကထီးချမြို့နယ်မင်းဝန်တောင်ရိုးတောင်မှာရှိတဲ့အကျန်းဖက်စစ်ကြောင်းတွေနဲ့တော်လန်တပ်ဖွဲ့တွေကြားမှာတိုက်ပွဲဖြစ်ပွားပြီးအကျန်းဖက်စစ်ကောင်စီတပ်ဟာရဟတ်ရင်တိုက်လေတွေနဲ့ပစ်ခတ်ဘုံကျဲခဲ့တာလည်းဖြစ်ပါတယ်။အကျန်းဖက်စစ်တပ်ဟာထီးချမြို့နယ်မင်းဝန်တောင်ရိုးတောင်ကို MN35 ရဟတ်ရင်နဲ့မိနစ်30ခန့်ပစ်ခတ်ခဲ့တယ်လို့နေ့လယ်ပိုင်းလောက်မှာလဲ Jet Fighter 3စီးနဲ့ညောင်ပင်သာရွာဒိုးပင်ရွာနဲ့ကျူတောင်ရွာတွေကိုဘုံကျဲတက်ခတ်ခဲ့တယ်လို့ထီးချန်အင်တောင်ပကပကတာဝန်ရှိသူတို့ကပြောပြပါတယ်ရှင်အခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့တဲ့ပုတ်ကတော့ပြည်ပရောက်တော်လိုင်းပြည်သူတွေရဲ့ကိုရဲအချက်လက်တွေကိုနိုင်ငံကတန်ယုံတွေကိုပေးဖို့ကနိုင်ငံကူးလက်မှတ်တွေကိုပိတ်ပင်နေတဲ့စစ်ကောင်စီရဲ့ဌာနဆိုင်ရာတွေကိုစစ်ရေးပြတ်မှတ်ဖြစ်တက်ခတ်တော်မယ်လို့မြို့ပြအထူးစစ်စင်ရေးUrban Special Operation USO ကကြေညာလိုက်ပါတယ်။ပြည်သူတွေရဲ့လွတ်လပ်စွာတော်လာခွင့်အလောက်ကန်အခွင့်အလမ်းစတဲ့လူခွင့်ရေးတွေကိုဆုံးရှုံးအောင်ရွေချက်ရှိရှိနဲ့စစ်ကောင်စီကလှုပ်ဆောင်နေရလို့လဲ USO ကဆိုလိုက်ပါတယ်။စစ်ကောင်စီရဲ့ဝါဒဖြန့် Channel တွေမှာလည်းအချက်လက်တွေဖော်ပြပြီးချင်းချောင်နေမှုတွေကိုမြင်နေရတယ်လို့လဲ USO ကဆိုပါတယ်။ဒါကြောင့်စစ်ကောင်စီဌာနတွေကိုစစ်ရေးပြတ်မှတ်ထားတိုက်ခိုက်မယ်လို့လဲ USO ကကြေညာလိုက်တာလည်းဖြစ်ပါတယ်။ USO ဟာအော်တိုဘာလ23ရက်နေ့ကစစ်ကောင်စီရဲ့မော်ဘီလေဒါစကန်ကိုတရခုံမမရှော့တိုက်တုံး၅လုံးနဲ့ပြစ်ခတ်တက်ခတ်ခဲ့ပါသေးတယ်။ USO အနေနဲ့စစ်စင်ရေးတွေကိုအချိန်မြင့်လှုပ်ဆောင်နေပြီးပွဲတော်တွေမှာပျော်ပါးနေကြတဲ့ရေပေါ်စီတွေ USO ရဲ့စစ်စင်ရေးပြစ်မှတ်တွေမှာပါဝင်နေခဲ့ရင်တောင်စစ်စင်ရေးတွေကိုလုံးဝဖျက်သိမ်းမှာမဟုတ်ဘူးလို့လည်းအသိပေးထားပါသေးတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးရပါ။ကြည့်ရှုပေးရတဲ့ကျေးဇူးတင်ပါရှင်။ကျမများပါ။